အားလုံးပဲမင်္ဂလာညချမ်းလေးပါသင်္ခါရ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာလွင်ဦးဟန်ရဲ့လမ်းပေါ်ကသူဆိုတဲ့ပရာလောကဇာတ်လမ်းကောင်းတစ်ပုဒ်ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့ဇာတ်လမ်းလေးကိုမစတင်ခင်မှာလည်းကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးသူများလုပ်ပေးထားပါအောင်နော်ဇာတ်လမ်းတစ်တွေတင်တိုင်းသိရှိအောင်လို့လည်းဘေးနားအခေါင်လောင်းလေးကိုပါနှိပ်ပေးထားခဲ့ကြပါစာရေးဆရာလွင်ဦးဟန်ရဲ့လမ်းပေါ်ကသူခလန်းလန်းမှလက်တားနေတဲ့သူတယောက်ကိုကားမီးအောင်အောက်မှာမြင်တွေ့လိုက်ရတာကြောင့်ဆက်ရှိန်ကိုရှော့ချကအသေးချာကြီးလိုက်ပါတယ်။တဖြည်းဖြည်းနီးကပ်လာတာနဲ့လက်တားနေသူကအမျိုးသားမဟုတ်ပါပဲအမျိုးသမီးတူဖြစ်နေပါတယ်။အချိန်ကလည်းမနက်တနာရီထိုးဖို့10မိနစ်သာလိုတော့တာကြောင့်အခုလိုအချိန်မျိုးမှာလမ်းပေါ်လက်တားသူကအကူကြီးတောင်းခံမဲ့သူလည်းဖြစ်နိုင်တယ်လို့မရိုးသားတဲ့အကြံအစီနဲ့လက်တားခြင်းလည်းဖြစ်နိုင်ပါတယ်။မိတော့ပင်ဆိုစီအချိန်မတော်လက်တားနေသူကအမျိုးသမီးတူဖြစ်နေတာကြောင့်ကားရက်ပေးပြီးတော့မေးမြန်းကြည့်ဖို့ကိုဆွေဝင်းဆုံးဖြတ်လိုက်ပါတယ်။စပင်ဖားရချထားပြီးတော့ထမင်းဖျိုးပြဲဖြစ်နေတဲ့အမျိုးသမီးကထိတ်လန့်တကြားနဲ့ကားစီကိုပြေးလာနေတာကြောင့်တတိထားပြီးစောင့်ကြည့်နေလိုက်ပါတယ်။အနီးအနားပတ်ဝန်းကျင်ကိုကြည့်လိုက်တဲ့အခါမှာလည်းလူနေအင်ဂျီဆိုလို့မရှိဘဲနဲ့တစ်ပင်တွေကိုသာမီးရအောင်မှမြင်တွေ့နေရတယ်။ဘာကူညီပေးရမလဲခင်ဗျာ။အမျိုးသမီးရဲ့အနီးကိုကားရလိုက်ပြီးတော့မှန်ကိုချကတတိနဲ့မေးလိုက်ပေမဲ့အမျိုးသမီးကမြည်သည့်စကားမှမပြောဘဲနဲ့မြက်ကလေးစံတာနဲ့တနေရာကိုသာလက်ညှိုးထိုးပြနေပါတယ်။ဘာဖြစ်တာလဲ။ဘာအကူအညီပေးရမလဲခင်ဗျ။ကိုဆွေဝင်းကထပ်မေးပေမဲ့အမျိုးသမီးစီမှာစကားနဲ့ထွက်မလာပဲနဲ့တနေရာကိုသာလက်ညှိုးထိုးပြီးပြနေတာကြောင့်အမျိုးသမီးလက်ညှိုးထိုးပြနေတဲ့နေရာကိုကြည့်လိုက်တဲ့အခါမြည်သည့်အရာမှမတွေ့ရတာကြောင့်ကိုဆွေဝင်းတန်တရားဝင်လာခဲ့ပါတယ်။ဖုံမပါပဲတယောက်တည်းဖြစ်နေတဲ့အတွက်အမျိုးသမီးလက်ညှိုးညွှန်ပြရနေရကိုကားပေါ်မှာဆင်းသွားပြီးတွားရောက်ကြည့်ရှုဖို့ကမြည်တော့မှမဖြစ်နိုင်ပါအမျိုးသမီးကိုအသေးချာလေးလာကြည့်တဲ့အခါဝတ်ဆင်ထားတဲ့အဝတ်အစားတွေကတန်ဖိုးရှိပြီးတော့လက်ဝဲလက်စားတွေကလည်းဝတ်ဆင်ထားတာကြောင့်ကိုဆွေဝင်းစဉ်းစားရခက်နေပါတယ်။သို့ပေမဲ့လည်းအချိန်ကာလနဲ့နေရာဒေသကတင့်တော်တဲ့ကာလန်ဒေသမဟုတ်တဲ့အတွက်အဲ့ဒီနေရာမှာအမြန်ဆုံးထွက်သွားဖို့ဆုံးဖြတ်လိုက်ရတယ်။ကားဘိန်းစလိုက်လိုက်တဲ့အချိန်မှာအမျိုးသမီးကကားနောက်ခံတကားကိုဆွဲဖွင့်ပြီးတော့ဝင်ထိုင်ဖို့ပြင်လိုက်ပါတယ်။အမျိုးသမီးရဲ့ပုံသဏ္ဍာန်ကမူမှန်တဲ့ပုံသဏ္ဍာန်မဟုတ်တာကြောင့်အန်ဒီရရှိနိုင်တယ်လို့တွက်ဆကအမြန်မောင်းထွက်လိုက်ပါတယ်။ကားနောက်ပိုင်းကိုထုံနှက်လိုက်တဲ့အတန်ကိုကြားလိုက်ရတာကြောင့်နောက်ကြည့်မှန်မှကြည့်လိုက်တဲ့အခါအမျိုးသမီးကိုမတွေ့ရတော့ပါ။ကိုဆွေဝင်းရဲ့စိတ်ထဲမှာတမျိုးတမီဖြစ်သွားပြီးတော့ကြောက်ကြောက်လန့်လန့်နဲ့ပဲလီဘာကိုဖိနေလိုက်ပါတယ်။ခမရပြောတာတကယ်လားကိုဆွေဝင်း။ငါပြောတာကိုမယုံလို့လား။မယုံလို့ပြောတာမဟုတ်ပါဘူးဗျာ။အမြန်လမ်းမကြီးကတိတဲ့အတိုင်းပဲလေတခါတလေလမ်းပေါ်မှာဆိုင်ကယ်တွေ့လို့ဟွန်းတီးပြီးရှောင်ဝဲလောက်တာနဲ့ပျောက်သွားတာလဲကိုယ်တိုင်ကြုံခဲ့ဘူးတယ်မယုံလို့ဝင်တိုက်ပြန်ရင်လည်းတကယ်ဟုတ်နေရင်သူလဲဒုက္ခရောက်တယ်လို့ကိုယ်လဲဒုက္ခရောက်ကုန်မှာကျွန်တော်တငယ်ချင်းတယောက်ဆိုဆိုင်ကယ်စီးပြီးတော့လမ်းဘေးကနေလမ်းဘောကိုထိုးတက်လာတာကိုမြင်လိုက်လို့ဆက်ရှင်ကိုအမြန်လျှော့ပြီးညာဘက်ကိုကတ်မောင်းလိုက်ရတယ်ဆိုင်ကယ်ကမီးမပါဘူးတဲ့သူလဲဒေါသထွက်ထွက်နဲ့ဟွန်းတီးပြီးတော့ဆိုင်ကယ်နောက်ကိုကတ်သွားတဲ့အခါဆိုင်ကယ်နောက်ကထိုင်းနေတဲ့သူကကိုမပါဘဲနဲ့ခေါင်းကြည့်ပဲလှည့်ကြည့်လို့သူအတော်လန့်သွားတယ်။သူလည်းဖြစ်ချင်အဖြစ်ဆိုပြီးတော့ဆိုင်ကယ်နဲ့ဝင်တိုက်တော့ဆိုင်ကယ်ကပျောက်သွားတယ်တဲ့။ငါဆိုမတိုက်ရဲဘူးကွာ။မတော်လို့တကယ်လို့ဆိုရင်ဘယ်လိုလုပ်ကြမလဲ။ဟုတ်တယ်။ကျွန်တော်လည်းတိုက်ရဲမှမဟုတ်ဘူးကိုဆွေဝင်းရဲ့။ကောင်းတာကအမြန်လမ်းမှမောင်းရင်နေရောညောင်အဖော်ပါတာအကောင်းဆုံးပဲဗျာ။ငါတွေးခဲ့တဲ့မိန်းမကအသက်40ကျော်လောက်ပဲရှိအောင်ဝင်။ရုပ်ရည်ကတန်းတန်းပြန်ပြန်ကွာ။ကားမောက်ပြီးတည်သွားတဲ့သူတွေဖြစ်မှာပေါ့ဗျာသူလက်ညှိုးထိုးပြတဲ့နေရာကိုကြည့်ခဲ့သေးလားကြည့်တာပေါ့ကွာဘာမှမတွေ့လို့မောင်းလာခဲ့တာတခုဖြစ်တဲ့ဆိုရင်တော့အကူကြီးပေးမှာပေါ့သူကလည်းဘာစကားမှမပြောပဲလက်ညှိုးပဲထိုးပြနေတာရွှေတွေငွေတွေဝစ်ထားတာဆိုရင်တော့ချမ်းသာတယ်ထင်တယ်အပြိုကြီးဆိုရင်တော့ထောပြီဗျာဒါဆိုလဲအဲ့ဒီနေရာမှာသွားဆောက်ပြီးနေလိုက်ပေါ့ကွာမလုပ်ပါနဲ့ဗျာအမြန်လမ်းမှာကားမောင်းတဲ့အခါပဲဖြစ်ဖြစ်ကားစီးတဲ့အခါပဲဖြစ်ဖြစ်ဖျားစာမပြတ်တမ်းရွတ်နေရလို့ကုသိုလ်တော်လမ်းမကြီးလို့တော့နာမည်ပေးချင်နေတာဒါနဲ့မန္တလေးကိုဘယ်နေ့ပြန်တက်မလဲကိုစဝင်းမပြောတတ်သေးဘူးဗျရှေ့တစ်ပတ်ထဲတော့ဖြစ်မဲ့ထင်တာပဲဒီတစ်ခါသွားလို့အဲ့ဒီနေရာကိုကြောင်းရင်အသေးအချာကြီးခဲ့စမ်းပါဗျာငါလည်းအဲ့ဒီနေရာကလွတ်ရင်ပြီးတော့ဆိုပြီးအမြန်မောင်းခဲ့တာဘယ်နေရာမှတော့မသိဘူးကွာမိုင်းတိုင်းလည်းမှတ်မထားမိဘူးဖြစ်ချင်အဖြစ်ဆိုပြီးတော့120နဲ့ဖိနေလာတာ63မိုင်ရောက်ခါနေမှာပဲအရှင်ရှော့ပြတော့တယ်နာနာဘဝမဟုတ်ပဲတကယ်အကူကြီးလိုအပ်နေတဲ့သူဆိုရင်တော့စိတ်မကောင်းစရာပဲဗျာ
မတတ်နိုင်ဘူးဟျောင်းရေသူ့ကိုမင်းနေတာဘာဖြစ်တယ်လို့ပြောမှမပြောတာသူလက်ညှိုးထိုးပြတဲ့နေရာကိုဆင်းပြီးကြည့်အောင်ကလည်းငါတယောက်တည်းကွာမတော်လို့ကားယူပြီးထွက်ပြေးသွားရင်ဘယ်လိုလုပ်မလဲဒါလည်းဟုတ်တာပဲကိုကိကဘသူ့ကိုမှရှုံရတာမဟုတ်ဘူးဗျအေးငါပြောင်းမယ်မောင်ဝင်းရေနောက်နေ့မှတွေ့ကြတာပေါ့ခရီးပန်းလာလို့အနားယူလိုက်အောင်မယ်ဟုတ်ကဲ့ကိုဆွေဝင်းအော်ဒါနဲ့တခုဆိုရင်ငါစီဖုံးဆက်နော်ဟုတ်ကဲ့ပါအိမ်ကိုပြန်ရောက်ချင်းအဝတ်အစားချက်ကရေချိုးဖို့ပြင်ဆင်နေချိန်ညီဖြစ်သူကိုကျော်စင်ကအနားကိုရောက်လာပြီးမေးနေတာကြောင့်အတော်ဖြစ်သွားပါတယ်အကိုကားတော့မလားမင်းဘယ်သွားရရှိလို့လဲမြင်းဒီကုန်းမှာခဏသွားရရှိလို့ပါအေးဒါဆိုတော့ပဲကွာကားကိုရေပါဆေးလာခဲ့ဟုတ်ကဲ့ကိုကားတော့ကဘာမှလဲအိမ်ရှိကစပွဲပေါ်မှာတင်ထားတယ်အခန်းအတွင်းနေပါဆေးခဲ့နော်ဟုတ်တားကြီးခီးကပြန်ရောက်ချင်းရေမချိုးနဲ့လေခြေလေးလက်လေးဆေးအောင်မဆေးတာဖျားနေအောင်မယ်ရပါတယ်အမေရဲ့ဒီကလေးကတော့အမေပြောစကားနားမထောင်ဘူးတလားလုံးကားမောင်းလာတာအပူငုံနေမှာပေါ့ချက်ချင်းရေချိုးလိုက်အပူကန်ပြီးဖျားလိုက်မယ်ခြေလက်လေးဆေးပြီးတော့တခုစားပြီးမှအနားယူဟုတ်ကဲ့မိခင်ကျင်နေအောင်ဟုတ်ကဲ့လိုက်ရပြီမယ်ရေချိုးကန်းထဲကိုရောက်လာတဲ့အခါရေတဝါကြီးချိုးပစ်လိုက်ပါတယ်အကိုဟေးခဏလောက်တကားဖွင့်မအောင်ရေချိုးနေတယ်ကွာညီကိုချင်းကိုရရှက်စရာမလိုပါဘူးဗျခဏလောက်တကားဖွင့်မအောင်ဟေးကောင်ရေချိုးပြအောင်စောင်းလို့မရဘူးလားမရလို့ပေါ့ဗျခဏလောက်ဖွင့်မအောင်ကိုကျော်စင်ကတကားအတင်းဖွင့်ခိုင်းနေတာကြောင့်ခန္ဓာကိုယ်အောက်ပိုင်းကိုတပတ်နဲ့ပတ်ကတကားဖွင့်ပေးလိုက်ပါတယ်ဘာဖြစ်နေရလဲအကိုကောင်းတော့ခံမှာသွေးကွက်တွေ့တယ်ဘာဖြစ်လာတာလဲနှစ်ကိုကြားတီးတိုးပြောလိုက်တဲ့ကိုကျော်စင်းရဲ့စကားကြောင့်ကိုဆွေဝင်းရဲ့မျက်ခုံးတစ်ပတ်မြင့်တက်သွားပါတယ်ဟုတ်လို့လားဟဲ့ကောင်ရဲ့ငါလည်းမတွေ့မိပါဘူးသွေးကွက်ကနောက်တိုင်ကောင်အစွန်ပါဗျအကိုဘာလုပ်ခဲ့တာလဲမှန်ပြောမယုံသင်္ကားနဲ့မင်းနေတဲ့ကိုကျော်စင်းရဲ့မျက်နှာကိုအသေးချာစိုက်ကြည့်လိုက်ပြီးတော့ရေချိုးကန်းထဲမှာထွက်ဖို့ပြင်လိုက်ပါတယ်ကားစီသွားမလို့လားပစိုးလဲလိုက်အောင်လေအော်အေးကိုဆွေဝင်းကပစိုးအမြန်လဲကရေချိုးကန်းထဲမှာခတ်တုတ်ထွက်သွားပါတယ်တွေ့လားကားနောက်ခန်းထိုင်ကုန်ပေါ်မှာသွေးကွက်ကိုနားမလဲနိုင်တယ်လို့ကြည့်နေတယ်ကိုဆွေဝင်းကိုကိုကျော်စင်ကမေးလိုက်ပါတယ်အေးတွေ့တယ်ဘလူကနေဘလူရောက်လာတယ်လဲဆိုတော့ငါလည်းနားမလဲတော့ဘူးကွာနောက်ခန်းကိုမကြည့်မိဘူးလားမနက်9 နာရီကျော်လောက်ကရန်ကုန်ရောက်တယ်ရောက်ချင်းမောင်ဝင်းစီကိုခဏဝင်နေသူ့အိမ်မှာလောက်ဆရာရှိတော့လေလောက်ပြီးလက်ဖက်ဆိုင်သွားကြတယ်ပြီးတော့အိမ်ပြန်လာတယ်ကားနောက်ကိုတော့မကြည့်မိဘူးကွာနောက်ခန်းမှာအမျိုးသမီးတွေတင်မိသေးလားဘာဟိုလေကျွန်တော်ပြောတာကနောက်ခန်းမှာထိုင်တဲ့အမျိုးသမီးတယောက်ကဓမ္မတာလာလို့စွန့်သွားတာများလားလို့တွေးကြည့်တာပါဟေးကောင်ငါလုံးနဲ့ငါတော့ကြားလို့မကုန်နိုင်ဘူးကွာထိုင်ခဲ့တဲ့ဆိုရင်လည်းအစောမှာထိုင်မလားကွာမဟုတ်ဘူးလေဗျာကျွန်တော်ဆိုလိုတာကအလုပ်ကိစ္စနဲ့ပဲဖြစ်ဖြစ်အသိမိတ်ဆွေတွေကပဲဖြစ်ဖြစ်အကြောင်းတစ်ခုကြောင့်ကားနောက်ခန်းမှာအမျိုးသမီးတင်သလားလို့မေးမိတာပါနောက်ခန်းမှာလူကြိုက်ရင်လည်းအစောမှာမှိတ်ပြီးတော့ထိုင်ရတာပဲလေမတင်ပါဘူးကွာရန်ကုန်ကနေစထွက်တော့115မိုင်မှာခဏနားတယ်အဲ့ဒီကနေမန္တလေးကိုတောက်လျှောက်မောင်းပြီးတော့မန္တလေးကိုရောက်တော့86လမ်းကကိုငွေခဲအိမ်ကိုခဏဝင်နေလှုပ်ရှားကိစ္စတွေလုပ်ပြီးတော့ဟိုတယ်ကိုတန်းသွားတာပဲဟိုတယ်ကကားပါကင်မှာထိုးထားပြီးတော့ကိုငွေခဲကားနဲ့ပဲလှုပ်ရှားရှိတာလှုပ်ကြတာပြန်မနေ့မှာအရာတော်ကိုခဏဝင်နေပြီးရနဲ့ရန်ကုန်တန်းပြန်လာတာပဲ115မိုင်မှာတော့မှဝင်မလာခဲ့ဘူးကွာအခုပြောတဲ့အတိုင်းဆိုရင်စဉ်းစားကြပဲဟေ့အောင်ဘာမှစဉ်းစားမနေနဲ့အမေမတွေ့ခင်ကားမြန်ယူသွားကားကိုရေးဆေးပြီးတော့ထိုင်ကုန်အစွတ်ပါလေးလိုက်တော့ကြားလားဟုတ်ကဲ့ကိုကျော်စင်ကပြောပြီးတော့တဟီးရီးနေပါတယ်ဘာကြီးတာလဲကွာမင်းကဘာမှမကြီးပါဘူးဗျာသွေးကိစ္စကိုစိတ်ကူးပြီးတော့ပုံဖော်ကြည့်နေတာပါဟေ့အောင်ငါ့ကိုမြုံတင်ကားနဲ့မျက်လုံးနဲ့မကြည့်နဲ့ကွာငါဘာမှမလုပ်ဘူးနော်သွားတော့မင်းတားကြီးဘာဖြစ်တာလဲတုံမိချမ်းနေလို့အမေကကဲအမေပြောတယ်မဟုတ်ဘူးလားမနက်ကရောက်ချင်းရေချိုးလိုက်တယ်မလားမှန်ပြောစမ်းဟုတ်တယ်မေလမ်းသွားအောင်လို့ချိုးပစ်လိုက်တာခလေးလည်းမဟုတ်တော့ဘူးပီကက်ကတားနိုင်တာပဲရတယ်မေပါစီတမော့တောက်ပြီးတော့အိတ်လိုက်အောင်မေဟ
ဟဲ့ကောင်လေးအစာမစားပဲဆေးမတောင်းနဲ့လေနေရောအငယ်ကောင်ဆံပြုတ်မှလိုက်မယ်အငယ်ကောင်ပြန်လာမှဆံပြုတ်စားပြီးတော့ဆေးတောက်ကြားလားအမိသားကပြန်လာတာနောက်ကြမယ်အိမ်မှာရှိရပဲစားပြီးတော့ဆေးတောက်ပြီးပြန်ရတော့မယ်အတော်ပြောရဆိုတာခတ်တာပဲပတ်ဝန်းကျင်တစ်ခုလုံးမိကုံးငွေတွေကဖုံးနေတာကြောင့်လက်တကန်းကိုပင်တက်တက်ကိုကိုမမြင်ရပါမြည်တိနေရာကိုရောက်ရှိနေမှမသိပေမဲ့လူသူကင်းမဲ့တဲ့တနေရာဖြစ်နိုင်ကြောင်းကိုဆွေဝင်းသိလိုက်ပါတယ်အလင်းအောင်မှိန်ပြပြအောင်မှာရွေလျားနေတဲ့မိကိုးတွေကတိမ်တိုက်တွေနဲ့အလားတန်တူးနေကြတယ်အဲ့ဒီအချိန်မှာပဲမြင်ကွင်းတစ်ခုလုံးရုတ်တရက်ရှင်းလင်းသွားပြီးတော့မိကိုးငွေရုပ်ချင်းပျောက်ကွယ်သွားတဲ့အချိန်မှာကားတိုက်ရပုတ်တန်ကိုကျေလောင်စွာချားလိုက်ရတာကြောင့်အတန်ကြားရကိုလှည့်ကြည့်လိုက်ပါတယ်မီးစုံထိုးလာတဲ့ကားတစ်စီးကလမ်းမကြီးပေါ်မှာရိမ့်ထိုးပြီးတော့အရှိန်နဲ့ဘေးတိုက်ရွေးကတက်တက်မောင်းလာနေတာကြောင့်အမြန်ရှောင်တင်းလိုက်ရတယ်ဟာသွားပြီမရေတွက်နိုင်လောက်အောင်ဘေးတစ်စောင်းလိမ့်သွားတဲ့ကားကလမ်းဘေးမြေပြင်ကိုကျော်လွန်ကအတော်လှမ်းမှပက်လက်ဖြစ်ကရပ်တန့်သွားပါတယ်တိမ်မောက်သွားတဲ့ကားစီကိုအပြေလွှာသွားကြည့်တဲ့အခါရှေ့လေကမှန်နဲ့နောက်မှန်တို့ကွဲကြီးကကျွတ်ထွက်နေပြီးတော့ကားထဲမှာပစ္စည်းတွေကအပြင်ဘက်ကိုလွင့်စင်ပြီးထွက်ကြနေပါတယ်ကားဘိန်းတွေကအရှိန်မသေးကြသေးပဲလဲပတ်နေပါတယ်ကားမျိုးစားကပါကျဲတို့အမျိုးသားဖြစ်ကြောင်းကိုစေဝင်းတတိထားလိုက်မိပါတယ်ကားအတွင်းကိုငုံကြည့်လိုက်တဲ့အခါကားနောက်ခန်းမှာစောက်ထိုးအနေထားနဲ့ငိမ်သက်နေကြတဲ့အမျိုးသမီးကြီးတဦးနဲ့10နှစ်ကျော်အရွယ်မိန်းကလေးတဦးကိုမြင်တွေ့လိုက်ရတယ်ကားရှေ့ကမှာရင်မောင်းထိုင်ကုန်မှာထိုင်းနေတဲ့အမျိုးသားတို့ကဇက်ခောက်ကျိုးသွားပြီးတော့ဗစက်မှသွေးတွေတပွက်ပွက်ချနေပါတယ်ရှေ့လေကမှန်မှာကိုယ်ပိုင်းထွက်ပြီးတော့ကားဆက်ပုံအောက်ကိုရောက်နေတယ်အမျိုးသမီးကိုမြင်လိုက်ရတဲ့အခါကိုစေဝင်းတန်တော်ဖြစ်သွားတယ်အဲ့ဒီအမျိုးသမီးဝေစားထားတဲ့အဝတ်အစားတွေကိုကိုစေဝင်းမှတ်မိနေပါတယ်အမျိုးသမီးစီမှာညင်းညူတန်ကိုကြားလိုက်ရတာကြောင့်ကိုစေဝင်းကထိုအမျိုးသမီးကိုကားထဲမှာအတွင်ဆွဲထုတ်ပေးမယ်အမျိုးသမီးရဲ့လက်ကိုစုပ်ကင်လို့မရတာကြောင့်ကိုစေဝင်းပို့ပြီးတော့အံ့ဩနေပါတယ်အဲ့ဒီအချိန်မှာအမျိုးသမီးကကားထဲမှာအတင်းရုန်းကန်ပြီးထွက်လာပါတယ်ကားထဲမှာရုန်းကန်ပြီးထွက်လာတဲ့အမျိုးသမီးကကားကိုကြည့်ကအထိတ်တလန့်ဖြစ်သွားတယ်အမျိုးသမီးကကားမောက်စင်ကမတိလိုက်တဲ့ပုံစံမျိုးဖြစ်နေပါတယ်ပလက်လန်တိမ်မောက်နေတဲ့ကားကိုအထိတ်တလန့်ကြည့်နေရမှာကားနောက်ခန်းနဲ့အရှိခန်းကိုကြည့်ပြီးတော့အတန်ကုန်ဟစ်ကအကူကြီးတောင်းနေရောတယ်။သို့ပေမဲ့လည်းအမျိုးသမီးစီမှာအတန်ကထွက်မလာခဲ့ပါ။အမျိုးသမီးလည်းအော်ဟစ်အကူကြီးတောင်းရင်းနဲ့ကားလမ်းမဘက်ကိုပြေးထွက်သွားတယ်။အဲ့ဒီအချိန်မှာပဲကားမီးရောင်ကိုမြင်တွေ့လိုက်ရတာကြောင့်လက်ပြပြီးတော့အကူကြီးတောင်းနေပါတယ်။အရှင်လျှော့ကအနီးကိုတဖြည်းဖြည်းရောက်လာတဲ့ကားစီကိုအမျိုးသမီးကပြေးသွားပြီးတော့ကားမောက်နေတဲ့နေရာကိုလက်ညှိုးထိုးပြပြီးတော့အကူကြီးတောင်းနေပါတယ်။ကားနံပါတ်နဲ့ကားမျိုးစားကိုမြင်တွေ့လိုက်ရတဲ့အခါကိုဆွေဝင်းတယောက်ပါသက်အဟောင်းသားဖြစ်သွားပါတယ်။ဘာအကူကြီးပေးရမလဲခင်ဗျာ။ဟာငါကပါလား။အမျိုးသမီးကကားမောက်နေတဲ့နေရာကိုလက်ညှိုးထိုးပြပြီးတော့အကူကြီးတောင်းနေပေမဲ့ကားပေါ်မှာအမျိုးသားကနားမနေတာကြောင့်အမျိုးသမီးကနောက်ခန်းတကားကိုဖွင့်ကအတင်းဝင်လိုက်ပါတယ်။အဲ့ဒီအချိန်မှာပဲကားကအရှိန်ပြင်းသွားနဲ့မောင်းထွက်သွားပါတယ်။ကားမောင်းထွက်လိုက်တဲ့အချိန်မှာအမျိုးသမီးကကြောက်အားလန့်အားနဲ့ကားပေါ်မှာအမြန်ဆင်းပြီးကားတကားကိုပိတ်လိုက်ခါကားနောက်ဖုံးကိုလက်နဲ့ထုံးနေရင်လည်းလဲကျသွားတော့တယ်ဟာငါဟုတ်တယ်အဲ့ဒါနင်းပဲဟာအနောက်မှအတန်ကြားလာကြောင်လှည့်ကြည့်လိုက်ရခုနကအမျိုးသမီးဖြစ်နေပါတယ်နင်းကြောင့်ငါတို့မသေးသေးမဲနဲ့သေခဲ့ရတယ်ဗျာကျွန်တော်နဲ့မဆိုင်ဘူးလေနင်းကိုအကူကြီးတောင်းခဲ့တော့ကအကူကြီးပေးခဲ့ရင်ငါတို့အသက်ရှင်နိုင်သေးတယ်မကူညီခြင်းလို့မဟုတ်ပါဘူးဗျာအချိန်မတော်ဆိုတော့ဘာဖြစ်မှမသိတော့ပါနင်းကိုမကျင်တတ်ဘူးဟာမလုံးနဲ့လေအမျိုးသမီးကရှေ့ကိုတိုးလာပြီးတော့လေဘင်းကိုညှစ်နေတာကြောင့်ကိုစေဝင်းကအမျိုးသမီးရဲ့လက်တစ်ဖက်ကိုဆွဲဖြုတ်ပေးမယ်ပြုတ်တူနဲ့ညှက်ထားသလိုတာမာလောနာကြောင့်ဆွဲဖြုတ်လို့မရနိုင်ပဲဖြစ်နေပါတယ်တဖြည်းဖြည်းနဲ့အသက်ရှူကျက်လာတာကြောင့်အမျိုးသမီးကိုစောင့်တော့ကရုံးထွက်လိုက်ပါတယ်အောင်မလေးဗျနာကျင်သွားတာကြောင့်မျက်လုံးဖွင့်ကြည့်လိုက်တဲ့အခါကတင်ပေါ်မှာပြုတ်ကျနေခြင်းဖြစ်ကြောင်းသိလိုက်ရတယ်အကိုဘာဖြစ်တာလဲအခန်းထဲကိုပြေးဝင်လာတဲ့ကိုကျော်စင်ကိုလက်ကပြိုင်နေလဲကျနေရမှာထားလိုက်ပါတယ်ကတင်ပေါ်ကပြုတ်ကျတာကွာမင်းပြန်ရောက်ပြီလားညနေကလေးကပြန်ရောက်နေတာအခုဘယ်နှစ်နာရီထိုးပြီလဲ9နာရီကျော်နေပြီကိုအေးကားရောရေစစ်ပြီလားမစီးရသေးဘူးထိုင်ကိုစွတ်တော့ဝဲလာခဲ့တယ်မင်းကလည်းကွာငါခိုင်းတာကိုမလုပ်ဘူးကားရည်စေးနေချိန်နာနောက်ကျမှဆိုလို့
အပြန်မစီးမဲ့ဆိုပြီးတော့စီစဉ်ထားတာကျွန်တော်ပြန်တော့8 နာရီကျော်နေပြီအဲ့ဒါနဲ့မနက်ဖြန်မှာကားကြီးစီးမဲ့ဆိုပြီးပြန်လာခဲ့တာထားလိုက်တော့ကွာအမေအိတ်သွားပြီလားအိတ်သွားပြီနဲ့တူတယ်ငါနေမကောင်းလို့ကွာဟောစေးတော့ပြီပြန်ရေးလေမင်းကမအိတ်သေးဘူးလားမအိတ်သေးဘူးဖဲပုတ်ကြည့်နေတော့အကိုအခန်းကအတန်ကြားလို့ပြေးလာတာအေးစောစောအိတ်တော့ကြားလားမနေ့ကျရင်ဆိုင်သွားအောင်မယ်အေးစေးပါအိမ်သာသွားလိုက်အောင်မယ်ကွာစေးလေးတောက်အောင်မယ်ဟုတ်ကဲ့ကိုအိမ်သာတက်စေးတောက်ပြီးရအောင်မအိတ်ချင်သေးတာကြောင့်ဖုန်းကိုဖွင့်ကဖေးပုတ်ကြည့်နေလိုက်ပါတယ်ဟာတကယ်ကြီးပါလားဖေးပုတ်ကြည့်နေရင်လည်းသတင်းတစ်ခုကိုမြင်လိုက်ရတဲ့အခါကိုစေဝင်းမျက်လုံးပြုတ်သွားတော့တယ်မိုင်းတန်အမတ်တစ်ခုမှပါကျဲလို့ရင်တိတ်မောက်ပြီးတော့ရင်မောင်မျိုးသားတို့နဲ့အသက်60ရွယ်အမျိုးသမီးကြီးတူကနေရာမှာတင်ပွဲချင်းပြီးတေဆုံးသွားပါတယ်အမျိုးသမီးတူနဲ့မိန်းကလေးတူကိုဆေးရုံကိုပို့ဆောင်နေတဲ့လမ်းခီးမှာပဲတေဆုံးသွားခဲ့တဲ့တဲ့တင်ကိုဖတ်ရှုလိုက်ရတယ်ဖော်ပြထားတဲ့ဓာတ်ပုံထဲမှာပါကျဲတို့ကအိမ်မက်ထဲမှာမြင်တွေ့ရတဲ့ကားနဲ့တထေရတဲ့တူးနေပြီးတော့အမျိုးသမီးရဲ့မျက်နှာကိုဖျက်ထားပြီးမဲ့အဝတ်အစားကိုမှတ်မိနေပါတယ်ငါမှသွားပြီငါသာစင့်ကြည့်မေးအသက်မေးကြီးမေးအောင်ပါစိတ်မကောင်းဖြစ်မိတာကြောင့်ဖုံးပိတ်ပြီးတော့အိပ်ရဝင်ခဲ့ပေမဲ့မျက်လုံးထဲမှာကားတိတ်မောက်ခဲ့တဲ့သတင်းတပ်ပုံတွေကိုသာမြင်နေမိပါတယ်အဲ့ဒီနေ့ကသာကားပေါ်မှာဆင်းပြီးတော့အကူအညီပေးနိုင်ခဲ့ပါကအသက်ကယ်တင်ကောင်းကယ်တင်နိုင်လိမ့်မယ်လို့တွေးနေမျက်လုံးကိုမှိတ်ကစိတ်ကိုလျှော့ချလိုက်ပါတယ်မိကနေအိပ်ပျော်နေစဉ်နားထဲကအတန်တန်ကိုကြားလိုက်ရတာကြောင့်မျက်လုံးကိုဖွင့်ကြည့်လိုက်တဲ့အခါအဝိဗီဒီယိုတကားကပွင့်ကြည့်ပိတ်ကြည့်ဖြစ်နေပါတယ်ဗီဒီယိုတကားကိုကြည့်နေစဉ်မှာပဲစာကြည့်ဇွဲကုံအောက်ကထိုးသွင်းထားတဲ့ခုံကအပြင်ကိုအလိုလိုရွေးလာပါတယ်အခန်းမီးကိုပြည့်ဖွင့်ဖို့အိယာပေါ်မှာထားလိုက်တဲ့အချိန်ထိုင်ကုန်အနီးမှာရက်နေတဲ့အဖြူအောင်အရေးတစ်ခုကိုခက်ရေးမြင်တွေ့လိုက်ရတယ်အဲ့ဒီအရေးကလူတယောက်ရက်နေတဲ့ပုံသဏ္ဍာန်ကဲ့သို့ဖြစ်နေပါတယ်ကိုစေဝင်းကမီးကလုတ်ရှိရာကိုအခြားတစ်ဖက်မှသွားဖို့ဂရင်ဘော်ကိုတက်လိုက်ချိန်မှာပဲအဖြူအောင်အရေးကဂရင်ဘော်ကိုရောက်နေပြန်တယ်အဲ့ဒီအချိန်မှာပဲအခန်းမီးကအလိုလိုပွင့်သွားပြီးတော့ဗီဒီယိုတကားလည်းတပြိုင်နက်ပွင့်သွားပါတယ်အခန်းမီးအလိုလိုပွင့်သွားပြီးတော့အရေးလည်းပျောက်ကွယ်သွားတာကြောင့်ကိုစေဝင်းတန်တော်ဖြစ်နေပါတယ်အဲ့ဒီအချိန်မှာပဲဗီဒီယိုဘေးကကိုလုံးမော်ကြီးမှန်ထဲမှာအမျိုးသမီးတယောက်ရဲ့ပုံကိုမြင်တွေ့လိုက်ရတယ်အဲ့ဒီကြီးမှန်တဲ့ကအမျိုးသမီးကအဝေးပြေးလမ်းပေါ်မှာအကူကြီးတောင်းခဲ့တယ်အမျိုးသမီးဖြစ်ကြောင်းကိုစေဝင်းသိလိုက်ရတဲ့အခါခြေထောက်တွေကခန္ဓာကားဝစီကိုတပြည့်ပြည့်ချင်းရွေလျသွားနေတယ်မှန်ထဲမှာအမျိုးသမီးကိုမကြည်ရဲကြည်ရင်နဲ့ကြီးလိုက်တဲ့အခါအမျိုးသမီးကရုတ်တရက်နောက်ကိုလှည့်သွားတယ်ကြောပိတ်ရက်နေတဲ့အမျိုးသမီးရဲ့အိုးကောင်းမှာသွေးတွေစီးကျနေပြီးတော့ကြောတစ်ပြင်လုံးဆွရွှဲနေတာကိုမြင်လိုက်ရတယ်ကိုဆွေဝင်လည်းအလံတကြားပြစ်သွားပြီးတော့တနာသွားတယ်ကျွန်တော်အမားပါဗျာအဲ့ဒီလိုဖြစ်မှန်မှန်သိရင်ကျွန်တော်အကူကြီးပေးခဲ့ပါတယ်ကိုဆွေဝင်ရဲ့ရင်ထဲမှာကြောက်စိတ်တဲ့တနာစိတ်ကပိုလာခဲ့တာကြောင့်တကားဝစီကိုမသွားတော့ပဲအမျိုးသမီးကိုကျင်းနေမိတယ်မှန်တယ်မှအမျိုးသမီးကတပတ်ပြန်လဲလာပြီးတော့မီးဝင်းတောက်နေတဲ့မျက်လုံးတွေနဲ့စူးစိုက်ကျင်းနေတာကြောင့်ကိုဆွေဝင်ထိတ်လန့်သွားပါတယ်ကျွန်တော်တောင်းပန်ပါတယ်ဗျာကျွန်တော်မညာပါဘူးကားမောင်းနေတာကိုလည်းမမြင်လို့ပါသိရင်မနေပါဘူးဗျာကျွန်တော်တကယ်စိတ်မကောင်းဖြစ်နေတာပါမှန်တဲ့ကအမျိုးသမီးရဲ့မျက်နှာပေါ်မှာဒေါသကိုယ်ကြီးရှန်တက်နေပါတယ်ခဏအကြာမှာမှန်တဲ့ကအမျိုးသမီးပျောက်ကွယ်သွားပြီးတော့အခန်းမီးတွေလည်းအလိုလိုမှိတ်သွားပါတယ်အခန်းတစ်ခုလုံးကမှိန်ပြပြမီးအောင်အောက်မှာငြိမ်သက်နေပါတယ်နင်းကြောင့်ငါတို့မသေးသေးမဲ့သေခဲ့ရတာအနားမှာကပ်ပြီးပေါ်ထွက်လာတဲ့အတန်ကြောင့်ကိုဆွေဝင်းတယောက်လိပ်ပြလွင်ပြတ်ကြောက်လန့်သွားပြီးတော့ကတင်ပေါ်ကိုအလိုလိုခုန်တက်မိလျက်သာဖြစ်သွားပါတယ်နင့်ကိုအကူကြီးတောင်းခဲ့တော့ကအကူကြီးမပေးတဲ့အပြင်ကားကိုပါမောင်းပြေတယ်မဟုတ်ပါဘူးဗျာအမားကကားပေါ်အတင်းတက်လာလို့တခုလုံးမမှတ်ပြီးတော့မောင်းပြေခဲ့တာပါအမျိုးသမီးရဲ့အတန်ကနီးလာလိုက်ဝေးသွားလိုက်ဖြစ်နေတဲ့ဖြင့်မိသည့်နေရာမှာပြောဆိုနေမှမသိတာကြောင့်အခန်းပတ်လည်ကိုတတိထားကြည့်ပြီးတော့ပြန်ပြေနေရပါတယ်နင်လူစိမ့်မရှိဘူးတောင်းမှပါတယ်ဗျာကျွန်တော်တခုလုပ်ပြီးဆိုရင်လုပ်ပေးပါမယ်အမားတို့မိသားစုအတွက်အလှအတန်းလုပ်ပြီးအမျှဝေပေးပါမယ်မလို့ဘူးနင့်ကားထဲမှာငါရဲ့ပရင်ပရီလက်ကောက်လေးကျန်ခဲ့တယ်ဗျာနင်မောင်းပြေသွားတော့ကတကားနဲ့ညှိပြီးတော့ငါပရင်ပရီလေးပြတ်ကျသွားတယ်အဲ့ဒါကိုရောင်းအောင်ရှာပါနင်ကားထဲမှာရှိနေတယ်ဟုတ်ကဲ့ရှာကြည့်ပါမယ်အေးငါပရင်ပရီလက်ကောက်ကိုတွေ့ရင်ငါတို့ကားမောက်ခဲ့တဲ့နေရာကိုနင်တယောက်တည်းလာပြီးတော့အဲ့ဒါကိုပြစ်ပေးပါငါစောင့်နေမယ်ဗျာအကူသွားရှာပါကားမောက်တဲ့နေရာကိုရောက်ရင်ပရင်ပရီကိုနောက်ပြန်ပြစ်ပြီးတော့ငါ့ကိုတောင်းပန်ပါ
အဲ့ဒါကငါသမီးကငါ့ကိုမွေးနေ့လက်ဆောင်ပေးထားတဲ့ပစ္စည်းပဲအခုသွားချအမျိုးသမီးရဲ့အတန်တိတ်သွားပြီးတဲ့နောက်အိတ်ခမ်းတကားကအလိုလိုပွင့်သွားပြီးတော့အဖြူအောင်အချိတ်ကအခန်းထဲမှာအပြင်ကိုထွက်သွားတာကိုမြင်တွေ့လိုက်ရတယ်အိမ်မလားတကယ်လားဆိုတာကိုဝေခွဲမြတာကြောင့်လက်ပြန်ကိုစိတ်ကြည့်လိုက်ပါတယ်အိမ်မမဟုတ်တာကတေချာသွားလိမ့်ပြီအမျိုးသမီးပြောခဲ့တဲ့စကားကဟုတ်မှန်သည်မဟုတ်မှန်သည်ကလည်းမတေချာတဲ့အပြင်ချက်ချင်းရှာဖွေဖို့ကလည်းတယောက်တည်းမသွားရဲတာကြောင့်မနေ့ရောက်တဲ့အခါမှာကားထဲမှာမွေးတော့ရှာဖွေတော့မယ်လို့ဆုံးဖြတ်လိုက်ပါတယ်တယောက်တည်းမအေးရတာကြောင့်ကိုကျော်စင်နဲ့အတူသွားရဖို့ခေါင်းနဲ့ဆောင်ကိုယူပြီးတော့အခန်းဝကိုမျက်နှာမူလိုက်ချိန်အခန်းတကားဝမှာရပ်နေတဲ့အမျိုးသမီးကိုတွေ့လိုက်ရတာကြောင့်ငယ်တံပေါအောင်អော်လိုက်တော့တယ်အကိုဟင်မျက်လုံးဖွင့်ကြည့်လိုက်တဲ့အခါစိုးရင်တကြီးနဲ့လှုပ်နှုံနေတဲ့ကိုကျော်စင်ရဲ့မျက်နှာကိုမြင်တွေ့လိုက်ရတယ်ငါအကိုဘာဖြစ်တာလဲကိုတွေလည်းပူးနေတယ်ငါအိမ်မက်နေကြလားတကယ်လားအကိုကြောင်ကလေးနဲ့ဘာတွေပြောနေတာလဲအကိုအော်တန်ကြားလို့ကျွန်တော်ပြေးလာတာဟဲ့သားဘာတွေဖြစ်နေကြတာလဲအမေအောင်နိုးသွားပြီအခန်းထဲကိုစိုးရင်တကြီးနဲ့ပြေးဝင်လာတယ်မိခင်ကိုမြင်လိုက်တာကြောင့်ကိုဆွေဝင်ထားလိုက်ပါတယ်အကိုအော်တန်ကြားလို့သားလဲလန့်လို့ပြီးပြေးလာတာဟုတ်တယ်အပေါ်တက်ကတော့မှအကျယ်ကြီးကြားလိုက်ရတယ်ဘာဖြစ်တာလဲသားကြီးအိမ်မက်တာပါအမေအကိုကိုရီအရန်ပူနေတယ်အမေဟုတ်လားမှန်းစမ်းမအောင်ဟဲဟုတ်ပါတော်တော်ပူနေတာပဲတားငယ်ရင်နှွေးသွားဦးစမ်းရင်နှွေးပူပူလေးတောက်လိုက်သေးလားခဏလေးအမေကြောစင်ခဏလေးပြောကြရှိလို့ဘာပြောလို့လဲတားကြီးရှုံးတာမရှုံးတာကိုအသာထားပြီးတော့တားပြောတာကိုအသေးချာနားထောင်ကြပါအထိတ်တလန့်ရှိလိုက်တာတားကြီးရဲ့ပြောမှသာမြန်မြန်ပြောသမှာဒီလိုပါအမေကိုဆွေဝင်းကအမြန်လမ်းပေါ်မှာကြုံတွေ့ခဲ့ရတဲ့အကြောင်းတွေကိုမိခင်နဲ့ညီဖြစ်သူတို့ကိုပြောပြလိုက်ပါတယ်ဖះတနာပါတယ်ကွယ်အကိုပြောတဲ့ပရင်ပရီကိုကျွန်တော်သွားချကြည့်မယ်ဟဲ့ဒီကလေးကလည်းနေစမ်းမအောင်ဟဲ့အမေပါလိုက်ခဲ့ပါမယ်အမေကဘာလို့ဖို့လိုက်မှာလဲတားတယောက်တည်းသွားချလို့ရပါတယ်သွားချင်းလဲသွားဟဲ့တားကြီးရင်နွေးလေးတောက်လိုက်အောင်ပြီးမှဘစ်ကစ်မုန့်လေးစားပြီးတော့ဆေးတက်တောက်ကြလားအမေမုန်းနဲ့ဆေးတောက်လိုက်အောင်မယ်ဟုတ်ကဲ့မေဟိုကောင်ကလည်းပြောမြဘူးထွက်သွားပြီအမေဟာသွားပါစေပြောမြဆိုများနဲ့ကိုဆွေရင်ရဲ့မိခင်အိမ်နောက်ဘက်ကိုဝင်သွားပြီးတော့မကြခင်မှာပဲအခန်းထဲကိုကိုကျော်စင်အမော်တကောပြေးဝင်လာတယ်ဟေးကောင်ဘာဖြစ်တာလဲကားထဲမှာဘာဖြစ်လဲကားနောက်ခံမှာမိန်းမတယောက်ထိုင်းနေတယ်ဟေးကျွန်တော်အိမ်ရှိတကားကိုဖွင့်လိုက်တော့ကားထဲမှာထိုင်းနေတာကိုအိမ်ထဲကမီးရောင်နဲ့မြင်လိုက်ရတယ်ဟဲ့တားငယ်ဘာဖြစ်တာလဲကားထဲမှာမိန်းမတယောက်ထိုင်းနေတာတွေးလို့ပြေးလာတာကလေးမလေးကသူ့လက်ကောက်ပေါ်မှာစိတ်ဆွဲနေတယ်ထင်ပါတယ်အမေသွားရှာကြည့်ပါမယ်အမေမသွားနဲ့မသွားလို့မဖြစ်ဘူးလေတားကြီးပြောတာတေချာတလောက်ရှိနေပြီတားပါလိုက်ခဲ့မယ်အမေနေမကောင်းဖြစ်နေတာတားကြီးမလိုက်ပါနဲ့အမေမကြောက်ပါဘူးကွအမေမကြောက်တတ်တာတားသိပါတယ်တားကိုယ်တိုင်ရှာစီခြင်းလို့ဖြစ်မယ်ဖြစ်နိုင်တယ်ကဲလာသွားရှာကြည့်ကြတာပေါ့တားကြီးအနှွေးတွေဝတ်ရတယ်မေအမြန်သွားရှာမှာဖြစ်မယ်ဒါမှသူကျင်နေမှာဒါဆိုလဲပြီးရောကွယ်သွားမယ်ကိုဆွေဝင်းတို့တားမိ3ယောက်အိမ်ရှိမှရက်ထားတဲ့ကားစီကိုထွက်လာခဲ့ကြပါတယ်ကားစီကိုရောက်တဲ့အခါကိုဆွေဝင်းရဲ့မိခင်ကမြတ်တာတုပ်ကိုရွတ်ဆိုပြီးတော့ကိုဆွေဝင်းနဲ့ကိုကျော်စင်တို့ကကားနောက်ခန်းထဲကိုဝင်ကပရင်ပရီကိုရှာဖွေကြပါတယ်တွေ့ပြီဒရိုင်ဘာထိုင်ကုန်အောင်မှာကိုကျော်စင်ကထိုင်ကုန်အောင်ကျန်းကင်းပေါ်မှာပရင်ပရီကိုလှမ်းယူလိုက်ပြီးတော့ကိုဆွေဝင်းကိုပြလိုက်ပါတယ်ဟူးတကယ်ကြီးပါလားပရီလုံးလေးပြုတ်ထွက်မသွားဘူးဗျာအကိုရအေးကွာအကောင့်တိုင်းပြန်ရလို့တော်သေးတာပေါ့နေဦးအခုဘယ်နိုင်ထိုးပြီလဲမနေ့တနိုင်ထိုးအောင်မယ်ဘာဖြစ်လို့လဲတားကြီးအဲ့ဒီအမျိုးသမီးကိုတွေ့တဲ့အချိန်ကလည်းမနေ့တနိုင်ထိုးကန်နေပဲအမေရဲ့အလိုတိုက်ဆိုင်လိုက်တာဟာဘာလဲဟာတားမိ3ယောက်စကားပြောဆိုနေကြချိန်အချက်ပြမီတွေရုတ်တရက်လင်းလာပြီးတော့ပြန်ပိတ်သွားတယ်
တားကြီးအနှွေးတဲ့သွားဖို့တော့အမေတို့ကားမောက်တယ်ဆိုတဲ့နေရာကိုသွားကြမယ်တားကြီးအဲ့ဒီနေရာကိုသိတယ်မဟုတ်လားဗျာဟုတ်ကဲ့ဗျာမင်းနဲ့တော့တားငယ်မင်းမဲ့ကားမောင်းတော့အမေအဝတ်စားမလဲတော့ဘူးအိမ်ငါးတွေပိတ်ပြီးတော့ပတ်စံယူလိုက်အောင်မယ်ဟုတ်ကဲ့မေအနက်ရောင်တိုယိုတာကားလေးကအဝေးပြေးလမ်းမကြီးပေါ်မှာတရေပြေးလွှားနေပါတယ်ကိုဆွေဝင်းတို့ရဲ့မိခင်ကကားရှိကံမှာထိုင်ပြီးတော့ပရကြီးဆက်တက်တော့ကိုရွတ်ဖတ်ပူဇော်နေပါတယ်ကိုကျော်စင်ကကားကိုဂယုတဆိုင်မောင်းနေပြီးတော့ကိုဆွေဝင်းကကားနောက်ခံမှာတကားကိုမိလျက်လိုက်ပါလာပါတယ်အဖျားတက်နေပြီထင်တယ်ပြန်မပဲဆေးရုံဝင်ပြတော့တားကြီးရဲ့ရပါတယ်မေဒီကိစ္စပြီးဖို့အရေးကြီးတယ်ဟုတ်တယ်ကလေးမလေးတို့မိသားစုကိုအမေမြတ်တာပို့ပေးနေတယ်ကိုဆွေဝင်းကမျက်လုံးစုံမိတ်ကတဟင်းနဲ့ညှင်းညူနေတယ်အမေဘာလဲတားကြီးပေးရွတ်နေလားဟုတ်တယ်လေဘာဖြစ်လို့လဲမရွတ်နဲ့တော့အမေကားပေါ်မှာသူရှိတယ်သူမကြိုက်ဘူးထင်တယ်ဟုတ်မှာပေါ့ကွယ်အမေမရွတ်တော့ပါဘူးအကိုပောက်ကရရှောက်မပြောနဲ့ဗျကားမောင်းနေနဲ့ကြောချမ်းလာပြီပောက်ကရပြောနေတာမဟုတ်ဘူးကွာကျော်စင်ကငါဘေးမှာထိုင်နေတာဘေးမှန်ကနေမြင်နေရတယ်ဟာဗျာအကိုကလည်းတားငယ်ကားကိုဂူးဆိုင်ပြီးမောင်းစမ်းကိုဆွေဝင်းတို့ရဲ့မိခင်ကကားနောက်ကြီးမှန်ကိုအပေါ်ကိုလှမ်းတက်လိုက်ပြီးတော့ကားကိုဂယူးတဆိုင်မောင်းဖို့ကိုကျော်စင်ကိုတတိပေးလိုက်ပါတယ်နောက်ကြီးမှန်မတင်နဲ့လေအမေဘေးမှန်ကကြည့်နောက်ကြီးမှန်ကိုမကြည့်စေချင်လို့တမင်လှမ်းတက်လိုက်တာအော်ဟုတ်ကဲ့မကြခင်မှာပဲရင်တိမ်မောက်ခဲ့တဲ့နေရာကိုရောက်လာခဲ့တယ်အကိုဒီကိုရောက်တော့လမ်းပေါ်မှာတာယာပုတ်ထားတဲ့အရာတွေမမြင်ဘူးလားတတိမထားမိဘူးကွာငါလည်းအခုမှမြင်တာငါအိမ်မထဲမှာမြင်တာကအလဲကျုံးကိုဝင်တိုက်ပြီးတော့ရင်ထိုးနေတာကားကလမ်းနဲ့တော်တော်ဝေးကိုရောက်နေတယ်ဘာဖြစ်လို့မမြင်ခဲ့တယ်လဲဆိုတာစဉ်းစားမရဘူးကွာတားကြီးဘယ်နေရလဲဟိုရှင်နားမှာမေးတားငယ်ကကားကိုဒီမှာပဲရပ်လိုက်တော့တားကြီးတယောက်တည်းဆင်းသွားဟာအမေအကိုတယောက်တည်းဖြစ်ပါမလားဖြစ်ပါတယ်သူသာဒုက္ခပေးမယ်ဆိုရင်လာကလေးကတလန်းလုံးဒုက္ခပေးမှာပေါ့ဘာမှဖြစ်ဘူးသွားအမေမြစ်တာပို့ပေးနေမယ်သူပြောတဲ့အတိုင်းပရင်ပလီကိုပြစ်ပေးပြီးတော့ကောင်းကောင်းမွန်တောင်းမလိုက်ကြားလားဟုတ်ကဲ့အမေတားငယ်ကားမီးတွေပိတ်လိုက်တော့ဗျာကားမီးတွေပိတ်လိုက်မှောင်သွားမှာပေါ့မောင်မစီဟဲပိတ်လိုက်ဟုတ်ကိုဆွေဝင်ကားတကားဖွင့်ပြီးဆင်းသွားတဲ့အချိန်ကိုကျော်စင်ကကားမီးတွေကိုပိတ်လိုက်ပါတယ်အလင်းအောင်မရှိတော့တာကြောင့်စန်တဝါနဲ့သွားလာရင်လည်းကားနဲ့ခက်လန်းလန်းအရောက်မှာရပ်လိုက်ကကားမောက်တဲ့နေရာကိုကြောခိုင်းပြီးတော့ကားလမ်းမကြီးစီကိုမျက်နှာမူလိုက်ပါတယ်အမကြီးကျွန်တော်ရောက်လာပါပြီအမကိုအကူအညီမပေးနိုင်ခဲ့တဲ့အတွက်ခွင့်လွှတ်ပေးဖို့အနှုံညွတ်မြတ်တာရက်ခန့်အပ်ပါတယ်အမားတို့မိသားစုအတွက်လည်းစိတ်မကောင်းဖြစ်မိပါတယ်ကျွန်တော်တို့မိသားစုကအမားတို့အတွက်ရည်စူးပြီးတော့ကုသိုလ်ပြုပေးပါမယ်ဒီမှာအမကြံခဲ့တဲ့ပရင်ပလီလေးကိုပြန်လာပေးပါတယ်ကိုဆွေဝင်းပြောလိုက်တဲ့အချိန်မှာကြောနောက်ဖက်မှခြေတံလိုကြားလိုက်ရတာကြောင့်ကြက်သီးမွေးညင်းနေထသွားပါတယ်အဲ့ဒီနောက်လက်ထဲမှာပရင်ပလီလက်ကောက်လေးကိုနောက်ပြန်ပစ်လိုက်တော့တယ်မြေကြီးဘော်ကိုပရင်ပလီကြတဲ့မကြားပါပဲတိုးရှားတဲ့အတန်တစ်ခုကိုကြားလိုက်ရတယ်စကားပြောတန်လားညင်းညူတန်လားဆိုတာမသေးခွဲပေမဲ့အနီးအနားမှာတစုံတစ်ယောက်ရှိနေတယ်လို့မသိစိတ်ကခံစားနေရတယ်အဲ့ဒီအချိန်မှာပဲရန်ကုန်မြို့ဘက်ကိုဦးတီပြီးမောင်းလာနေတဲ့ expert ကားကြီးတစ်စီးရဲ့မီးရောင်ကကိုဆွေဝင်းရက်နေတဲ့နေရာအထိအလင်းဖြာချလာတာကြောင့်နောက်ကိုမသိမသာလှည့်ကြည့်လိုက်မိရဲ့ကားမောင်းနေတဲ့နေရာကိုတရွေ့ရွေ့သွားလာနေတဲ့အဖြူအောင်အခြေတစ်ခုကိုမြင်တွေ့လိုက်ရပါတယ်ကားမီထိုးပြီးတော့ဟွန်းတီးနေတာကြောင့်ကားစီကိုတွတ်တွတ်ရှောက်လာတဲ့အခါကိုဆွေဝင်းရဲ့မိခင်ကကားထဲမှာအပြင်ကိုထွက်လာပြီးတော့မြစ်တာပို့ပေးနေတယ်တားကြီးကားပေါ်တက်တော့ဟုတ်ကဲ့မေမကြခင်မှာပဲအနက်ရောက်တိုးတာကားလေးကအဝေးပြေးလမ်းမကြီးပေါ်ကိုတက်လာပြီးတော့ရန်ကုန်မြို့ကိုဦးတီပြီးမောင်းနှင်သွားပါတယ်သူတို့အမေမြင်လိုက်တယ်တားကြီးရဲ့ဗျာသူတယောက်တည်းမဟုတ်ဘူးလားမဟုတ်ဘူး expert ကားကြီးရဲ့မီးရောင်နဲ့အမေမြင်လိုက်တယ်တားကြီးရဲ့နောက်မှာရက်နေတာ၄ယောက်အသေးချောင်မမြင်တော့ယောက်ျားလားမိန်းမလားမသိခွဲဘူးခလေးကျွေတယောက်တော့ပါတယ်တားမြင်လိုက်တာသူတယောက်တည်းပဲတားကအဖြူအောင်အချိတ်ပဲမြင်လိုက်တယ်အမြန်ချိုးလို့ကြပါစေကွယ်နာမည်လည်းမသိဘယ်နေရာမှာနေတယ်ဆိုတာအတိအကျမသိတော့သူတို့အတွက်ကောင်းမှုဘယ်လိုလုပ်ပြရမယ်ဆိုတာမသိတော့ဘူးသူတို့မှလည်းဆွေမျိုးသားချင်းတွေရှိကြမှာပါမရဲ့
အေးပေါ့ကွယ်တားကြီးသာသူတို့ကိုအချိန်မီဆေးအောင်ပို့နိုင်ရင်အသက်ဆုံးချင်မှဆုံးမှာဟုတ်တယ်အမေရဲ့ကားမောက်တဲ့နေရာကကားနဲ့လှမ်းတော့ညဆိုဘယ်သူမှမမြင်နိုင်ဘူးအချိန်တော်တော်ကြာမှတွေ့သွားကြတော့ဆေးအောင်ပို့တော့အသက်မမီတော့ဘူးကန်တရားပေါ့ကွယ်သူတို့လိုမကျွတ်မလို့သေးတဲ့သူတွေလည်းအမြန်လမ်းမှာအများကြီးရှိနေကြလိမ့်မယ်တော်ကြပါတော့အကိုနဲ့မေဟာကြောက်ပါတယ်စိုးနေမှာအေးပါကြောက်တက်လိုက်တာလဲလွန်ပါရောကျော်စင်ခုနမင်းရောမမြင်လိုက်ဘူးလားကျွန်တော်ကမကြည့်ရဲလို့မျက်လုံးကိုမှိတ်ထားတာအမေကဟွန်းတိပြီးတော့မီးဖွင့်ဆိုမှအမေခိုင်းတဲ့အတိုင်းလုပ်ဖြစ်တာတတိကလည်းကောင်းမှရန်ကုန်ရောက်ရင်ဆေးရုံတစ်ခုမှတားကြီးကိုဝင်ပြမယ်ဒါဘာမှဖြစ်တော့ဘူးအမေရဲ့ဟင်ဟုတ်လို့လားဟုတ်တယ်မေကိုလည်းမပူတော့ဘူးချမ်းလည်းမချမ်းတော့ဘူးမှန်းစမ်းအမေကိုနှစ်ဖူးပြသန်းကိုဆွေဝင်းကထိုင်ကိုနှစ်ခုကြားကိုဝင်ကမိခင်စီကိုမျက်နှာတိုးပေးလိုက်ပါတယ်ဟုတ်သားကိုကအေးဆက်နေတာပဲဟိုကလေးမကတားကြီးရဲ့အနားမှာရှိနေလို့ချမ်းမီတုံနေတာဖြစ်မယ်အဲ့ဒီလိုဖြစ်တတ်လို့လားအမေရဲ့အမေအထင်ပြောတာပါဟုတ်ချင်မှလည်းဟုတ်မှာပေါ့သူလည်းကျင်းနဲ့တော်လောက်ဝီထင်ပါတယ်တတိတော်ထားပါကွယ်အဲ့ဒီအနာကိုရောက်တိုင်းမြတ်တာပို့ပြီးတော့တတိနဲ့မောင်ကြားလာဟုတ်ကဲ့မေတော်ကြလမ်းဘောကိုထွက်ပြီးတော့လက်တားရင်တာမတားရင်ကားထဲမှာပါလာရင်မလွယ်ဘူးမေရဲ့အကိုတော်တော့ဗျာလာကားလာမောင်ကျွန်တော်မမောင်းရတော့ဘူးမင်းကငါ့ကိုမောင်းခိုင်းပြီးတော့နောက်ခန်းမှာထိုင်မယ်ပေါ့လေအေးပေါ့ကွာဘေးကဘရင်းမောက်မှန်ကိုတော့မကြည့်မိစေနဲ့ကားရှိမီးအောင်နဲ့အသေးချမြင်ရရဲ့နော်ကျော်စင်ဟာဗျာတော်ပါတော့ဟုတ်ကဲ့ပါစာရေးဆရာလွင်ဦးဟန်ရဲ့လမ်းဘောကသူဆိုတဲ့ဇလန်းလေးကတော့ဒီနေရာမှာတင်အဆုံးသတ်သွားပါပြီခင်ဗျာဇလန်းလေးကိုစောအောင်နားထောင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်အစီအစဉ်တင်ဆက်သူကကျွန်တော်ထက်အောင်ပဲဖြစ်ပါတယ်